အဲကျွန်တော်ကကြတော့လူသူတိတ်မရှိဘူးအဲအိုက်ဖိနာမှာဘာမှမရှိဘူးအဲတကယ်လို့ဒေသခံတွေနဲ့တွေ့ကျင်တယ်ဆိုရင်ခုနလိုမဲတော်ပြောင်းသွားပြီးတော့ကျွန်တော်ပြန်ကန်နီးမှာကျွန်တော်တခုပြောသေးတယ်ဘာလဲဆိုတော့အဲကျွန်တော်အိုက်စကန်ကနေပြန်ရအောင်မယ်ဆိုတဲ့အချိန်မှာဘာပြောလဲဆိုတော့ဟိုကမှပြန်နေပေါ့နော်ဟိုဘက်ကမှပို့ပြီးဖွက်ထားပြီးမယ်ပေါ့နော်မင်္ဂလာပါအဲကျွန်တော်မဲတော်မှာနေရာတုန်းကအကြောင်းလေးပေါ့နော်အဲအဲ့ဒါလေးပြောခြင်းတယ်အဲအဲ့အမှတ်တရလေးပေါ့အမှတ်တရလေးအဲ့တုန်းကကျတော့ဒါမဲတော်ပြန်းမှာကျတော့စကန်တစ်ခုရှိတယ်ပြီးတော့ဒါမဲတော်ပြန်းနဲ့မလန့်မကန့်ပေါ့နော်နေနေတော့သွားရတာပေါ့အဲအဲ့ဘက်မဲလာဘက်ဆက်သွားမယ်ဆိုရင်ဒါထိလိထားဆိုစကန်တစ်ခုရှိတယ်အဲ့စကန်တစ်ခုမှာဒါကျွန်တော်နေရတယ်ပေါ့နော်အဲဒါကျွန်တော်အောက်မှာအမ်ဒါအရှားစင်စစ်တီတွေပါမယ်ပေါ့နော်အရာရှိကကျွန်တော်အပါဝင်နောက်ထပ်တစ်ယောက်ပဲရှိတယ်အဲ့အဲ့တယောက်တောင်မှပဲနောက်ပိုင်းသူကတင်းနန်းလားပါလဲမသိဘူးအဲ့လိုပါတော့ကြတော့သူကပြန်ဆင်းသွားအဲ့စကန်မှာကျွန်တော်တယောက်ပဲကြံခဲ့တယ်ပေါ့နော်အဲပြောရရင်တော့အဲ့မဲသောတောင်ရင်မြေဘေးနားမှာပေါ့နော်မဲသောစကန်ရှိတယ်လို့ကျွန်တော်စကန်ရှိတယ်အဲ့ဒါကန်းဆက်လေးတွေမှာပေါ့နော်အဲ့ကန်းချီလေးတွေမှာအဲ့တော့ကလည်းမမရဒါမဲသောပြန့်မှာဒါဒေသခံပြည်သူတွေနေကြတယ်ပေါ့နော်နေကြတော့ဒါမဲသောပြန့်နဲ့မဲသောစကန်နဲ့ကကြတော့ဒါခုနလိုပေါ့နော်ဒေသခံတွေနဲ့ကြာကက်ရက်အဲကျွန်တော်စီကိုကြာတော့သူကအဲဒီမဲသောစကန်အနောက်ကနေပြီးလမ်းကြောင်းတစ်ခုရှိတယ်အဲ့ရနေပြီးတော့ဒါဆက်လာရတာပေါ့နော်အဲကျွန်တော်ကကြာတော့လူသူတိတ်မရှိဘူးအဲအဲ့ဖိနာမှာဘာမှမရှိဘူးအဲတကယ်လို့ဒေသခံတွေနဲ့တွေ့ကျင်တယ်ဆိုရင်ခုနလိုမဲသောပြန့်ကိုသွားရတယ်အဲမဲသောပြန့်မှာမှဒါဒီလှေစိတ်ရှိတယ်ပေါ့နော်အဲထိုင်းဘက်ခြံကိုကူပြီးတော့ဈေးတွေပါလေးတောက်ဝဲလို့ရတာမျိုးရှိအဲကြာနေစင်နဲ့မြတ်အဲ့လိုပုံစံမျိုးတောက်ဝဲကြရရှိတယ်အဲသွားတောက်လာလာလောက်ကြရရှိတယ်အဲကျွန်တော်အဲ့မှာနေရတဲ့အချိန်မှာအဲဘာလုပ်လဲဆိုတော့ကျွန်တော်အဲ့မျိုးကဒီစစ်တကားကောင်တွေကအချို့ဟာတွေခိုင်းနေပြခိုင်းနေဆိုတာဒီဌာနအထက်ဌာနကနေပြီးတော့ဒီဒေသခံတွေစီမာပေါ့နော်အဲ့လိုမျိုးစီယုံရင်းနဲ့ပတ်သက်ပြီးတော့သူကစာတင်ကြောင်းနေသွားပြီးတော့တန်ရှင်းလုပ်တာမျိုးတွေအဲဖုန်ကြောင်းနေသွားပြီးတော့တန်ရှင်းလုပ်တာမျိုးတွေအဲ့လိုပုံစံမျိုးတွေလုပ်ခိုင်းတာရှိဒါပေမဲ့ကျွန်တော်အဲ့လိုမျိုးခိုင်းခံရတဲ့ဆိုတဲ့အချိန်မှာကျွန်တော်ဟိုအချို့ကတော့ပေါ့နော်ကျွန်တော်မြင်သလောက်ဆိုရင်တော့သူကတောင်ဝင်ကြီးလောက်ကြတာပဲတောင်ဝင်ကြီးလောက်တယ်အဒီလောက်ပြီးသွားပြီဆိုရင်သူတို့ပြန်မယ်အဲပြီးရင်ဟိုသွားဖားမယ်ပေါ့နော်အဲအဲ့လိုပုံစံမျိုးလောက်ကြတကယ်စင်နာဘာဘာလောက်တဲ့ဟာမျိုးကျွန်တော်ရှားတယ်ပေါ့နော်ကျွန်တော်တွေးခဲ့ဘူးလောက်ရှားတယ်အဲကျွန်တော်လက်ကြရင်တော့ကျွန်တော်အဲ့လိုပုံစံမျိုးမဖြစ်အောင်မြေကြီးဆိုင်တယ်အဲအဓိကတော့အဲဖြီသူတွေနဲ့ဒေသခံဖြီသူတွေနဲ့လက်ပွန်တတိနေတယ်အဲပြီးရင်တွေ့တာနဲ့ကျွန်တော်ကအဲအမိုးရွယ်ဆိုအမိုးအဲပြီးရင်ပါတီရွယ်ဆိုပါတီအဲအဲ့လိုမျိုးပေါ့နော်ရင်းနေနေမိသားစုလိုပုံစံမျိုးကျွန်တော်ကဆက်ဆံနိုင်အောင်ကြိုးစားတယ်အဲ့ပြီးရင်ခုနလိုညဖုန်းကြောင်းနေသွားရတယ်ဆိုရင်လည်းကျွန်တော်တကယ်စေနာပါပါနဲ့လုပ်တယ်အဲကျွန်တော်အဖွဲလည်းကျွန်တော်မှားထားတယ်ဒါဟျောင်းနေဒါအခုသွားပြီးတော့ဒီလိုလုပ်တယ်လုပ်ကြမယ်အဲတော်တော်ကဒါမျက်ပေါက်မယ်ခြုံရှင်းမယ်အဲခုနလိုအမိုက်တွေပါတယ်ရှင်းလင်းပေးမယ်ပေါ့နော်အဲအဲ့လိုပုံစံမျိုးလုပ်ကြမယ်လုပ်တဲ့အခါမှာမင်းတို့တကယ်စိတ်ထဲကစေနာပါပါလုပ်ပေးဆိုပြီးတော့ကျွန်တော်အမြဲတမ်းမှားတယ်အဲအဲ့လိုမျိုးသွားပြီးတော့လုပ်ကြတဲ့ခါတိုင်းမှာလည်းတကယ်လည်းစေနာပါပါနဲ့လုပ်ကြပြုကြတယ်ပေါ့နော်အဲအဲစကမ်းမှာနေရတဲ့ချိန်မှာပေါ့နော်နောက်ပိုင်းဒီဒေသခံပြည်သူတွေနဲ့ရင်းနှီးလာတော့ကြတော့ကျွန်တော်ထိလိထားစကမ်းကိုသူတို့ကပို့ပြီးတော့ချစ်လာပို့ပြီးတော့ခင်တယ်အဲတခုခုဆိုရင်အဲကျွန်တော်တို့စားရပါစေတခုခုဆိုရင်ကျွန်တော်တို့ပျော်ရပါစေတခုဆိုရင်ကျွန်တော်တို့ဒါအခွင့်အရေးရပါစေဆိုတဲ့ပုံစံမျိုးတွေဒီဖြစ်လာနောက်ပိုင်းကြတော့အဲကြတော့အဲအဲ့မှာကျွန်တော်ကအလုပ်လုပ်လို့ရတယ်အလုပ်လုပ်လို့ရဆိုတော့အဲ့ရအမိုးနဲ့ကျွန်တော်ねအရန်chicken ရင်းနှီးသွားတာပေါ့နော်အဲရင်းနှီးသွားတော့သူကသူ့သားတယောက်လိုပဲကျွန်တော်ဆက်ဆံတယ်အဲပြီးတော့သူ့ရဲ့လုပ်ငန်းနေမှာပေါ့နော်အဲလုပ်ငန်းဆိုတာတမားအာစီဘွားကြားတဲ့လုပ်ငန်းနေမှာအဲကျွန်တော်စီကအဖွဲ့တွေကိုသူကအလုပ်သမားပုံစံမျိုးနဲ့ခေါ်ခိုင်းတယ်ခေါ်ခိုင်းတယ်အဲ့လိုခေါ်ခိုင်းတာကျွန်တော်တို့ကောင်းတယ်ဘာလို့လဲဆိုတော့သူကတနေ့ကိုဘတ်တရားဆိုတရားရအဲဘတ်တရားဆိုဒါလောအကပေါ့နော်ပြီးရင်အဲ့လိုဒါအလုပ်လုပ်တဲ့ရက်တွေမှာဆိုရင်သူကနေ့လယ်စာကျွေးတယ်အဲညနေစာကျွေးတယ်ပြီးရင်ပြန်ပြီဆိုရင်အဲဒါတောက်တက်တဲ့သူတွေအတွက်ဆိုရင်သူကရက်ထုတ်လေးပါသူကဝယ်ပေးလိုက်သေးတယ်အဲ့လိုမျိုးပါလားအဲအဲ့လိုမျိုးဆိုတော့ကျွန်တော်စကန်အတွက်ရမ်းစင်ပြည်ရည်အဲဆိုတော့ရိတ်ခါလေဒါကုံချက်တက်တာဝါတယ်အဲပြီးတော့ပတ်စံလေးရတယ်အဲစစ်စင်ရင်ထွက်လို့ပတ်စံရတယ်အပူဝင်ငွေရတယ်ဆိုတာကကျွန်တော်နေခဲ့သမျှကာလတွေမှာရှားတယ်ဗျာရှားဆိုတော့အဲ့လိုမျိုးရတဲ့နေရာမျိုးဒါရောက်တော့ကြတော့ရတယ်ဆိုတော့မှဒါကိုလှုပ်အားနဲ့ရတာပေါ့နော်အဲ့လိုရတဲ့နေရာမျိုးမှကြတော့ဒါပျော်တာပေါ့စစ်တီကလည်းပျော်တာပေါ့အဲအဲ့တော့အဲ့အဲ့အလုပ်ရဖို့အတွက်ကိုအကုန်လုံးကအလုပ်လုပ်ချင်ကြအလုပ်လုပ်ရတယ်ဆိုတာလည်းတခြားမဟုတ်ဘူးသူကအဲတော့ခုတ်ရတယ်ပေါ့နော်အဲသူတို့စိုက်ပျိုးရေးလုပ်ဖို့အတွက်ကိုမြေနေရာရှင်းတဲ့ခါတွေမှာဒါမှမဟုတ်လေဒါခြုံနေအပင်နေခုတ်တာရှင်းတာလုပ်တဲ့ခါတွေမှာလူခေါ်ခိုင်းနေပေါ့နော်အဲခေါ်ခိုင်းနေ
ပြီးရင်အဲ့ဒါကြီးခုတ်ထွေးရှင်းလင်းပါတော့အဲနောက်တစ်ခုကဒါကျွန်တော်အဲ့မှာကျန်တကာအိတ်ဆွတ်တာလားမသိအဲကျန်တကာအိတ်ဆွတ်တာအတွက်ဆိုလဲဒါမိုးကခေါ်ခိုင်းနေပါတော့အမှန်တော့ကျွန်တော်ထင်နေအဲ့လိုမရှိရှိတာခေါ်ခိုင်းနေတာဗျာသူပုံမှန်ကျွန်တော်တို့မရှိဘူးဆိုရင်လဲသူအခြားဒါအလုပ်သမားတွေနဲ့လေပတ်လို့ရတယ်ဗျာအဲရွာလူတွေနဲ့လေပတ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့နဲ့ရင်းနှီးသွားတဲ့အခါကျတော့ကျွန်တော်တို့ကိုတက်တာချောင်းကြီးရအဓိကအဲ့လိုအဖို့ဝင်ငွေလေးရစီချင်တော့ကျတော့သူကကျွန်တော်တို့အဖွဲ့တွေခေါ်ခေါ်ခိုင်းနေအဲ့လိုခိုင်းတဲ့ခါတိုင်းမှာအဲမတော်ပြန့်စခန်းကြီးကိုကြော်ကြော်ပြီးကျွန်တော်ထိတယ်လားစခန်းကိုလာလာခိုင်းတော့အဲကြတော့အဲချိုးကြတဲ့မျိုးဝန်ကျောင်းအောင်နော်အဲစခန်းကောင်နေလဲမကျင်းနဲ့မကျင်းတော့ဘူးအဲသူတို့ရွာကလူကကျွန်တော်တို့ကိုကြော်ပြီးလာခိုင်းတာဆိုတော့ပေါ့နော်အဲဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့စီအဖွဲ့တွေကအဲသူတို့အဆင်ပြေကြတယ်အဆင်ပြေကြတော့ဒီပတ်စံလေးတွေကိုကျွန်တော်ဆုစုထားပေးရယ်ဆုစုထားပေးပြီးတော့အဲသူတို့ရဲ့မိသားစုတွေအတွက်ပြန်တဲ့ခါမှာပေါ့နော်သူတို့ရဲ့မိသားစုတွေအတွက်ဘာဝယ်သွားမလဲဆိုတော့ကျွန်တော်ကောင်းတဲ့မှာမြေတန်းစဉ်းစားပြီးတော့ကြတော့အဲတချို့ကြလည်းကျွန်တော်စင်နာနားလည်ကြရတယ်ဗောနော်ဒီလိုမျိုးရဖို့အတွက်ကိုကျွန်တော်ကမနဲ့မိုးလင်းတာနဲ့သူတို့အကုန်လုံးစကန်းတစ်ခုလောက်ဗျာဟိုဘယ်လိုပြောရမလဲအတူလည်းပတ်စံရဆိုငါလည်းရကျင်တယ်အဲကြငါလည်းတွားကျင်တယ်ဆိုစကန်းမှာအလုံးလုံးမဲ့လူမရှိတော့အဲအဲ့လိုမျိုးဆိုရင်ကျွန်တော်ကခံစင်ပြင်မဲ့နေဟဲ့အောင်မင်းဒီနေ့ကတော့အကုန်လုံးခံစင်ပြင်ရမယ်အာချန်စီတွေလောက်ကြအဲမျိုးတွေဆိုင်မျိုးတွေခုတ်အဲနီးတွေဖျားအမိုးတွေမိုးအဲ့လိုပုံစံမျိုးစကန်းခံစင်ပြင်ဒါမှမဟုတ်နောက်နေ့ကျရင်တော့တွားကျင်တယ်ဆိုကုံသွားကုံသွားဘာလို့လဲဆိုတော့ငါကြောက်တဲ့နေမယ်ဗောနော်အဲ့မှာသူတို့သွားပြီဆိုတော့လည်းသူတို့မနဲ့ထွက်သွားပြီဆိုတော့လည်းကျွန်တော်တို့ကိုထမင်းကြော်ကြော်ထားပေးတယ်လက်ဖေးပြင်ထားပေးတယ်ပြီးရင်အဲ့တော့ဝိဓုစာအုပ်တွေရှိတယ်အဲ့ဝိဓုစာအုပ်တွေရွာငါးရက်ဝိဓုစာအုပ်တွေအဲ့ဟိုတဲပေါ်မှာတဲတပွဲပေါ်မှာပုံထားပေးခဲ့အဲ့ပြီးရင်သူတို့စခန်းတစ်ခုလုံးမှာရှိတယ်တနက်တွေအကုန်လုံးအဲ့တဲရစပွဲပေါ်မှာကျွန်တော်အဲ့လိုမျိုးစီပြီးတော့ခြောက်ခိုင်းတာဘာလို့လဲဆိုတော့ဟိုကျွန်တော်တယောက်တည်းကြံခဲ့တာပေါ့နော်ခြံခဲ့တာဆိုတော့အဲ့အချိန်များဝင်လုံးခံရရင်ကျွန်တော်လည်းတေချာပါဟိုအဖြစ်မှာအဲ့တော့ကျွန်တော်အဲ့လိုမဖြစ်အောင်ကျွန်တော်အဲ့လိုချောင်းလံပြစ်ခတ်တာမျိုးတွေလုပ်တယ်အဲပြီးတော့ကျတော့အဓိကတော့အဲ့တနက်တွေကိုကျွန်တော်ဂင်းဆောင်ရတယ်ပေါ့ဗျာအဲ့မှာသမင်းကြော်ဇလုံးကြီးနဲ့သမင်းကြော်စားတနေကုန်းစားအဲ့လိုကြီးပြီးရင်လဖေးတောက်တယ်ပြီးရင်စာအုပ်ဖတ်တယ်ပြီးရင်ဂင်းဆောင်အဲ့လိုပုံစံမျိုးကျွန်တော်ကလည်းအနစ်နာခံပေးတယ်အဲအဲ့တော့ကျတော့သမင်းချက်ကအစားအဲ့အလုပ်ကိုသွားလုပ်လို့ရတယ်လုပ်ပြီးတော့ပြန်လာပြီဆိုတဲ့ခါကျမှကျွန်တော်ခုနကလို့ပတ်စံကောက်တယ်ပြီးရင်ကျွန်တော်တို့တွေဆင်းလုပ်ထားတယ်ပြီးရင်ပြန်တဲ့အခါမှာအဲသူတို့ကိုဒါပစ္စည်းတွေဝယ်ပေးဖို့အတွက်ပေါ့နော်လာမင်းဒီနေ့3ယောက်လိုက်ခဲ့4ယောက်လိုက်ခဲ့ပြီးရင်ကျွန်တော်ခုနအမိုးနဲ့သွားတယ်အဲသွားပြီးရင်အမိုးကဟိုဘက်ကန်ကူးအဲကူးပြီးရင်ကျွန်တော်တို့အဲမှာပစ္စည်းသူလိုက်ဝယ်ပေးရသူစကားပြောပေးရပေါ့နော်သူဘာသာပြန်ပေးရသူဈေးစစ်ပေးတယ်သူဝယ်ပေးတယ်အဲအဲ့လိုပုံစံမျိုးဝယ်ပေးပြီးတော့ဒါအဖွဲ့တွေကိုဒါကျွန်တော်တို့ပါတိတ်တွေဝယ်ပေးတယ်ကလေးချောင်းပစ္စည်းတွေပါတယ်ဖနက်တွေပါမယ်ပြီးရင်ကျွန်တော်တို့ဒါလူပြိုစစ်တီတွေအတွက်ဆိုရင်ဒါဟိုသူတို့ရဲ့ဒီစစ်ဝတ်တစားပေါ့နော်ကောင်းကောင်းကန်ကန်လေးဖြစ်အောင်ဆိုပြီးတော့အဲမှာရှိရတာအမေကန်အကွင်းမဲလိုဟာမျိုးတွေအဲ့လိုပုံစံမျိုးလေးပေါ့နော်အဲစစ်တပ်ကစုတ်တီးစုတ်ပြတ်ဟာမဟုတ်တဲ့ဟာမျိုးတွေကိုကျွန်တော်ဆင်ပေးတယ်ပေါ့နော်အဲသူရဲ့လိုအပ်ကနေနဲ့ဝယ်လို့ရအောင်တက်တက်တသာရအောင်ဆိုပြီးတော့ကျွန်တော်စေနာထားပြီးလုပ်ပြီးကျွန်တော်ဒေသခံနဲ့အဆင်ပြေတဲ့အခါမှာကျွန်တော်အတွက်အခွင့်အရေးတွေအများကြီးရကျွန်တော်အဖွဲ့အတွက်တက်တာချောင်းကြီးရအများကြီးရတယ်ပြီးရင်ကျွန်တော်အဖွဲ့တွေအဲ့လိုမျိုးအလုပ်သွားလုပ်တဲ့အပြင်မှာကျွန်တော်အဖိုးဝင်ဝင်ဆိုရင်နောက်တော့မိသေးပါဖုတ်သေးရကျွန်တော်မိသေးမဖုတ်တတ်ကြဘူးဒါပေမဲ့အဲ့ခုလောက်ခုနကပြောလိုပဲဒေသခံတွေစီကိုမေးတယ်ပြည်သူတွေစီကိုမေးရမေးပြီးတော့အာမို့ဘလို့လောက်ရတာလဲအဲဒါဘလို့ပြင်စရလဲအာနှာပေါက်ကဘလို့ဖွင့်ရတယ်မိသေးဟိုကဖြင့်ဖြင့်ဘလို့ကြည်ရတယ်အဲဘလို့ပိတ်ရတယ်အဲသူတို့အကုန်လုံးပြောပြကြပထမတစ်ခါနှစ်ခါတော့အဆင်မပြေဘူးကနောက်ပိုင်းကျအဆင်ပြေပြီးတော့ကျမိသေးတဲ့အိတ်ကိုဘတ်ဗနက်ဆယ်ဆိုဗနက်ဆယ်အဲ့လိုပြန်ရောက်လာတာရှိတယ်အဲဥစ္စာကိုလည်းအမိုးခုနအမိုးပါပဲအကုန်စီစဉ်ပေးတယ်အကုန်ပြင်ဆင်ပေးတယ်အဲခုနလိုရောင်းလို့ရအောင်ဖုတ်လို့ရအောင်အမျိုးစုံပေါ့နော်အဲ့လိုမျိုးအကုန်လုံးကိုစေနာထားပြီးတော့သူကလှုပ်ပေးတယ်ဗျာဟိုကျွန်တော်တို့ပုံမှာတကယ်ချစ်ခင်သွားတယ်ပါတယ်ပေါ့နော်အဲ့ဒါတော့ကျောင်းကတကယ်စေနာအစ်စ်မေတ္တာအစ်စ်ကိုကျောင်းပေးနိုင်တဲ့အခါပေးဖို့ကြိုးစားတဲ့အခါမှာဒါတစ်ဖက်ကဒေသခံပြည်သူဆိုတော့ကဟိုလုံးဝပြန်ပြီးတော့ဒီအစ်စ်မှန်ပြန်ပေးဖို့ဝင်မလေးဘူးဆိုတော့ကျွန်တော်သိစေချင်တာပါเนาะအဲအဲကြောင့်ကျွန်တော်အဖွဲ့တွေကတော်တော်လေးကိုအဆင်ပြေခဲ့ကြတာအဲတယောက်ကိုအမှ8သိန်း9သိန်း10သိန်းချို့ဆို15သိန်းအဲ့လောက်ချင်နေသည့်ကျောင်းပတ်စံနေစုမိကြအဲစုမိကြတော့ကျွန်တော်ပြန်တဲ့အခါမှာအဲ့ပတ်စံတွေကိုဘာလုပ်လဲဆိုတော့မပြန်ခင်ပါเนาะမှတ်ရအဲကြောင့်တဲမှုကသူကတရားပြူမှာနေတာပါလားတရားပြူမှာနေတော့သူကပြန်တဲ့အခါမှာဒီပစ္စည်းတွေတဲဖို့အတွက်ကားငှားတာကားငှားငှားတော့သူတခြားတယောက်နဲ့ငှားခိုင်းတာငှားခိုင်းတော့ဒီဘဲမားမှသူကသွားငှားရတာမဟုတ်ဘူးကျွန်တော်ခုနကဒါကျွန်တော်ရှိတယ်ပါဒီမေသောကဒေသခံနေစီမှာပဲလာငှားရတာလာငှားတော့သူနဲ့လည်းမသိဘူးသူ့အကြောင်းလည်းမသိဘူးသူနဲ့လည်းမတွေ့ဘူးပေါ့နော်အဲရင်းလည်းမရင်းနေဘူးဆိုတော့အကုန်လုံးကဒီကားငှားဖို့အတွက်ကိုသူကဘလုံးကအဆင်မပြေဘူးငှားပေးဘူးပေါ့နော်အဲတဲမကကားစင်းငှားတဲ့အချိန်မှာလောကငှားပြီသူပစ္စည်းတွေတည်ပြီးသူကပို့နေတာ哦ဒါပေမဲ့ကျွန်တော်အဖွဲနဲ့ကျွန်တော်နဲ့ပြန်မှုအတွက်တင်မှုပစ္စည်းတွေပေါ့နော်အဲ့လိုပစ္စည်းတွေတင်မှုအတွက်ကိုအခုနကကျွန်တော်အမိုးကကားနှစ်စီးပြင်ထားပြီအဲ့ဒါရန်ကုန်ထိလိုက်ဖို့အဲ့လိုမျိုးပါနော်ကျွန်တော်တို့ကလည်းမနိုင်တော့ဘူးအဲ့လိုချုပ်ဖွဲ့ဆိုရင်အမှပါတိတ်တွေပါလေအများကြီးဝယ်ထားအများကြီးထမ်းရမှာပေါ့နော်
အဲလေးလေးတာကိုလမ်းလျှောက်ပြီးသွားမယ်လူကတော့လမ်းလျှောက်ပြီးသွားမယ်ဆိုတော့အဲလေးတော့ကြတော့မလွယ်ဘူးပေါ့နော်အဲဒါပေမဲ့ခုနကလေမူကအဲ့လိုတွေကဆိုပြင်ဆင်ပေးထားတာဗျာပြောရမယ်ဆိုရင်တန်မူကားလာငားတဲ့အချိန်မှာမရှိဘူးပြောပြီးတော့ကျွန်တော်တို့တော့ကြတော့ငားတော့မငားသေးဘူးကြိုတင်ပြီးတော့ပြင်ဆင်ပေးထားတာမျိုးတွေဒါခံဒါဒီလိုမျိုးလုပ်ပေးတာမျိုးကြီးဂျုံခဲ့ရတယ်ပေါ့နော်ဂျုံခဲ့ဆိုတကယ်စိတ်ချမ်းသာတယ်စိတ်ချမ်းမြေ့တယ်အဲပြီးတော့ဟိုတကယ်မေတ္တာစေနာရဲ့အစစ်မှန်ကိုခံစားရတယ်ဗျာအဲအဲ့မှာကျွန်တော်ပြန်တဲ့ခါမှာဒါနောက်ဆုံးပေါ့နော်ကျွန်တော်တန်းစီကွင်ရောက်တဲ့ခါမှာကျွန်တော်တက်ခွဲကိုတန်းဖြုတ်သွားပြီအဲဒါစစ်စင်ပြန်ဝင်လာတဲ့မိန်ကုံးတွေပါပြောပြီးလို့တန်းဖြုတ်သွားပြီအနာရပါပြီဆိုတဲ့အချိန်ကျတော့ကျွန်တော်တက်ခွဲကိုမဖြုတ်ဘဲနဲ့ကျွန်တော်စကန်အဖွဲပေါ့နော်မဖြုတ်သေးဘဲနဲ့သူတို့ရဲ့မိသားစုတွေခေါ်တယ်ရဲမေတွေခေါ်တယ်ခေါ်ပြီးတော့မှသူတို့ရဲ့ဒီရဲမေတွေရဲ့လက်ထဲကိုအဲ့ဒီပတ်စံကိုစည်ရင်းနဲ့တကွာအပ်ပေးတယ်ပေါ့နော်ယောဒါနေ့ယောက်ကြာဒါရှေ့တန်းမှာပေါ့နော်ဓမ္မအာဇီဝကြကြနဲ့ရှာထားတဲ့ဝင်ငွေဘာမှမဟုတ်တာလှုပ်ထားတဲ့ဝင်ငွေမဟုတ်ဘူးအဲ့တော့စိတ်ဖြောင်းဖြောင်းသုံးရောနေ့ယောက်ကြာတော့ဘယ်လောက်ရတယ်အဲဘယ်နှသိန်းရ9သိန်းရတယ်8သိန်းရတယ်10သိန်းရတယ်ပေါ့နော်အဲပြီးမှအဲ့အောင်ပြီးရင်ဒါနေ့ယောက်ကြာနင့်တော့လက်ဆောင်ပါညာဘာတွေဝဲလာတယ်ဟာအဲ့ခါကျမှကျွန်တော်တို့ထုတ်ပြောအဲ့ခါကျမှတပည့်တွေလှုပ်တဲ့သူတွေကလည်းအေးမိမကနင့်တော့ဘာဝဲခဲ့တယ်ညာဝဲခဲ့တယ်အရင်တော့ကဒါရှေ့တန်းပြန်ပြီဆိုတာနဲ့ဒါမူယူတောက်စားပြီးတော့လမ်းတစ်လျှောက်လုံးပေါ့နော်ပြန်တဲ့လမ်းတစ်လျှောက်လုံးမှာမူယူတောက်စားပြီးတော့အဲအိမ်ပြန်ရောက်ပြီဆိုရင်ဘာမှမသိဘဲနဲ့မှောက်သွားတဲ့ခွန်တွေကအခုကျအဲ့လိုမဟုတ်ဘဲနဲ့အဲမိသားစုအတွက်ရောနင့်တော့ပါတိတ်ဟောငါသမီးအတွက်ဖနက်ရောထီရောကျောပွေးရောဒါခေါင်းဝင်အဲ့လိုမျိုးပုံစံမျိုးပေးတာမျိုးတွေပြီးရင်ရောက်ခမအတွက်ကအစပါတိတ်အဲ့လိုမျိုးပါတာမျိုးတွေပြီးရင်လက်ထဲမှာသုံးဖို့အတွက်တို့လှုပ်အားကပါတာမျိုးတွေကိုဒီရဲမေတွေတခါမကြုံဘူးမကြုံဘူးဆိုတော့အဲတို့လည်းဝမ်းသာသလိုမိသားစုလည်းပျော်ပျော်ရွှင်ဖြစ်တယ်အဲပြီးတော့အဲ့ခါကျမှဒီစစ်သားတွေကကျွန်တော်နားလေတယ်ပေါ့နော်အချို့ဆိုရင်ငိုပြီးတော့တောင်းမှန်တယ်ချို့ဆိုရင်ကျွန်တော်ထိုင်ကြတော့လေပေါ့နော်တောင်းမှန်တယ်ထိုင်ကြတော့လေတို့အထင်လွဲမိပါတယ်ပြမားမိပါတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့အဲဒါကျွန်တော်ကိုပြန်ပြီးတော့ဆက်ဆံကြရမျိုးရှိတယ်ပေါ့နော်အဲဒါမဲ့လည်းရှေ့ပိုင်းကာလမှာတော့အပြစ်မြင်ခံရတာပါလေနော်အဲအဲ့တော့ကျတော့ပြောချင်တာတကယ်တမ်းဒါခေါင်းဆောင်ခေါင်းတယောက်ဖြစ်လာပြီဆိုတဲ့အခါမှာအပြည်သူပေါ်မှာတကယ်စေနာထားရလို့အဲတပ်ဖွဲ့တွေပေါ်မှာလည်းတကယ်စေနာထားရအဲ့တပ်ဖွဲ့တွေကလည်းအဲ့တပ်ဖွဲ့တွေရိုင်းဆိုင်ချင်းရုပ်မာချင်းလိမ္မာချင်းစတဲ့ဒါအကြောင်းအရာမျိုးစုံကလည်းအဲဒီနေဒေသခံတွေပေါ်မှာပေါ့နော်အဲလိမ္မာလားရိုင်းဆိုင်လားဆိုတဲ့ဟာတွေကအဲ့သူတို့နဲ့အနီးကပ်နေရတဲ့ခေါင်းဆောင်ပေါ်မှာကြွားတယ်အဲဒီခေါင်းဆောင်ကဒီတပ်ဖွဲ့ကိုကောင်းမွန်မွန်မထိန်ချောင်းနိုင်ဘူးဆိုရင်ပြည်သူပေါ်မှာဒါဒီတပ်ဖွဲ့တွေကမဟုတ်တာတွေလုပ်ကြတယ်နိုင်တဲ့စီနေလုပ်ကြတယ်စေနာမရှိကြဘူးမြစ်တာမထားကြဘူးအဲဒါမဲ့ကောင်းကောင်းမွန်မွန်နဲ့ထိန်ချောင်းတယ်ပြည်သူမှန်းသိပြီးတော့စေနာထားပြီးတော့လှုပ်ဆောင်ပေးတဲ့အခါမှာပြည်သူပြန်ပေးတဲ့မြစ်တာကိုအပြည့်အဝခံစားကြရတယ်ဆိုတဲ့ဟာကိုကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့တဲ့ဟာနဲ့ပြောပြတာပေါ့နော်ဒီကအဲ့မိုးဆိုရင်ကျွန်တော်ရမ်းချစ်တာအဲသူဆိုလဲဒါကျမကြီးအရင်ကောင်းတဲ့ထဲမှာမပါဘူးသူဆေးလာကုတယ်မျိုးပေါ်တက်လာပြီးတော့ဆေးလာကုတိုင်းမှာကျွန်တော်စီကိုဖုံးဆက်တယ်ဆက်သွေတယ်ပြီးတော့ကျွန်တော်ပြန်ကန်နီးမှာကျွန်တော်တခုပြောသေးတယ်ဘာလဲဆိုတော့ကျွန်တော်အဲ့စကန်ကနေပြန်ရအောင်မယ်ဆိုတဲ့အချိန်မှာဘာပြောလဲဆိုတော့ဟိုကမှပြန်နေပေါ့နော်ဟိုကကမ်းမှာပို့ပြီးဖွက်ထားပြီးမယ်ပေါ့နော်ဟာမိုးအဲ့လိုရလို့လားအာဘာဖြစ်လို့မရမှာလဲပေါ့နော်အဲ့ဘက်တစ်ချမ်းလုံးမှာလဲဟာအမိုးရဲ့ပိုင်ဆိုင်မှုတွေရှိတယ်ပေါ့နော်အိမ်နေရှိတယ်ချမ်းနေရှိတယ်အဲထက်မှသွားနေရင်တော့မှစစ်တပ်ကလူတွေကဘယ်လိုက်ရှာမှန်းသိမှာမဟုတ်ဘူးပေါ့နော်အဲကျတော့ပြန်မနေနဲ့တော့အဲသူနဲ့ပဲအတူနေတော့အဲသူမွေးစားမယ်ဆိုတော့ပုံစံမျိုးတိကျွန်တော်ကိုပြောတာမျိုးရှိတယ်ပေါ့နော်အဲဒါပေမဲ့လည်းဒီကခွေးဖြစ်ရှင်တဲ့ကောင်အဲလိုမျိုးနားမထောင်ဘဲနဲ့ပြန်သွားတယ်ပေါ့နော်အဲတော့ဒါအဲဘလို့ပဲဖြစ်ဖြစ်ဒါအမိုးဆိုရင်ဒါအခုချိန်ထိကျွန်တော်ပြန်တွေးတိုင်းမှာအဲ့နေရာကိုသတိရတယ်လွမ်းတယ်ပေါ့နော်အမှတ်တရတွေဖြစ်နေတော့မယ်ဟိုပြီးတော့ကြတော့ကိုနဲ့ရင်းနှီးခဲ့တဲ့သူတွေတန်ရုံးစဉ်ဖြစ်ခဲ့တဲ့သူတွေကိုအခုချိန်ထိဒါမျိုးလုံးထဲမှာမြင်နေတော့ပဲပေါ့နော်ပြောစရာအမှတ်တရတွေအများကြီးရှိခဲ့တယ်ဒီကတော့ဒါဒေသခံဆိုတဲ့သူတွေပြည်သူဆိုတဲ့သူတွေနဲ့ကျွန်တော်တို့အများကြီးရင်းနှီးခွင့်ရခဲ့တယ်ပေါ့နော်အဲကြတော့ဒီတပ်ဖွဲ့တစ်ခုကပေါ့နော်အဲခေါင်းဆောင်ပေါ်မှာရန်ကြီးကြီးတယ်ဆိုတာဟိုဒါကျွန်တော်သိစေချင်တာပေါ့နော်အခုဒါမင်းအွန်လိုင်းဆိုရင်မင်းအွန်လိုင်းအနေထားနဲ့ပြောမယ်ဆိုရင်ဒါမင်းအွန်လိုင်းတယောက်မကောင်းလိုက်တာနဲ့အောက်ကအဖွဲ့တွေအကုန်လုံးဆုတ်ပြတ်တက်သွားတယ်ပေါ့နော်အခုဆိုရင်စစ်တပ်ကလုံးဝအဖက်ဆယ်လုံးမရတော့ဘူးပြည်သူကဘလို့ပဲဖြစ်ဖြစ်သူတို့ကိုမကြည့်ယူတော့ဘူးပေါ့နော်ဒီကောင်းနေဒီအလုပ်ကိုဆက်လုပ်နေတဲ့သူမှန်သမျှကိုပြည်သူကလုံးဝစိတ်နာနေပြီကြည့်ယူမှာမဟုတ်တော့ဘူးဒါကအပေါ်ကတကောင်ရဲ့ဆုံးဖြတ်ချက်ကိုအောက်ကလိုက်လို့ရတဲ့အခါပေါ့နော်အဲ့ဆုံးဖြတ်ချက်မမှန်တဲ့အတွက်ဒီအကျိုးဆက်တွေကိုသူတို့ခံစားရတာပေါ့နော်အဲ့တော့ကျွန်တော်ဒီဘက်ကတက်ဖွဲ့ဝင်နေနေကတော့အဲခုနလိုပေါ့နော်ကျွန်တော်နဲ့ရှင်ပြီးတော့ပြောရဲဆိုတော့ကျွန်တော်လုံနိုင်ခဲ့တာတည်တည်လေးပါဒါပေမဲ့ကျွန်တော်မြေပြင်မှာလုံနေကျွန်တော်တော်လိုင်းတက်ဖွဲ့တွေကတကယ်ကိုအကြီးကြီးတွေလှုပ်ဆောင်နေကြတာအဲ့လိုစိတ်မျိုးတွေကိုတောက်လျှောက်ထားပေးကြပါအဲအဓိကတော့ပြည်သူပေါ်မှာတကယ်စီနာရှိပါတကယ်မြစ်တာထားပါပေါ့နော်အဲ့ဟာနဲ့ထိုက်တန်တဲ့အဲ့ထက်အစာပေါင်းများစွာတာတဲ့ခုနလိုမြစ်တာတရားတွေပြန်ရမယ်
စေတနာတွေပြန်ရမယ်အေးချမ်းမှုတွေပြန်ရမယ်ပေါ့နော်ခံစားခွင့်တွေပြန်ရစေမယ်ပေါ့နော်အဲဒီဥစ္စာတော့ကျွန်တော်သိကြပေါ့အမခံနေအဲကြောင့်မလို့ဘလို့ပဲဖြစ်ဖြစ်ပြည်သူပေါ်မှာစေတနာထားပါဆိုတဲ့အကြောင်းကိုကျွန်တော်ကြုံခဲ့ရတဲ့ဖြစ်ပျက်လေးနဲ့ပြန်ပြီးတော့ဒါအမှတ်တရပြန်မျှဝေတာဖြစ်ပါလေဗျကျေးဇူးတင်ပါတယ်